မင်္ဂလာပါကျမနေရီပါ DVBU မြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးမှာပါမြန်မာသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြအောင်ပါပါရှင်ရေစကြိုမြို့နယ်ရေလေကျွန်းဒေသငတ်တမျိုးကျွော်ကိုစစ်ကောင်စီတပ်တွေကနှစ်ရက်ဆက်တိုင်မီးရှို့ခဲ့လို့ရွာလုံးကျွန်းဒီပါမီးလောင်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေကသိရပါတယ်လေခုတ်ရွာကိုလည်းစစ်ကောင်စီတပ်တွေကမီးရှို့ဖျက်ဆီးခဲ့လို့အင်ဂျင်150ထဲမှနဲ့မီးလောင်ဆုံးရှုံးပြီးအသက်90အရွယ်အဖွားအိုတယောက်မီးရဲပါသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဟန်နာကတင်ပြပို့ထားတာပါရှင်။မကွေတိုင်းဟစ်ဂျူမြို့နယ်ရေလေကျွန်းဒေသငတ်တမျိုးကျွော်ကိုအခုလ18ရက်နေ့18ရက်နေ့တွေမှာစစ်ကောင်စီတပ်တွေကနှစ်ရက်ဆက်တိုင်မီးရှို့ခဲ့လို့ရွာလုံးကျွန်းနီးပါးမီးလောင်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေကသိရပါတယ်။အခုလ18ရက်နေ့မနက်8နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ပြည်စော်တီအဖွဲ့ဝင်တွေအင်အား80ခန်းကရွာတဲလက်နဲ့ကြီးလက်နဲ့ငယ်တွေနဲ့ဆက်တိုက်ပစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူတွေဟာဘာပစ္စည်းမှမတည်နိုင်ပဲဘေးလွရာကိုချွတ်ပြီးတင်းရှောင်ခဲ့ရတယ်လို့ဒေသခံမျိုးသမီးတူကပြောပါတယ်။လက်နဲ့ကြီးပစ်ခတ်မှုတွေကြောင့်ကျွဲနာတွေတိတ်ဆုံးခဲ့ပြီးမနက်7နာရီလောက်မှာရွာမြောက်ဖျားပိုင်းစီဆက်ဆန်ဆက်တွေကနေစပြီးမီးရှို့တာအဂုလာ18ရက်နေ့မွန်လွယ်ပိုင်းအထိမီးမငိမ့်နိုင်ခဲ့ဘူးလို့ဆိုပါတယ်။ဒါအပြင်လက်နဲ့ကြီးတွေနဲ့တော်တဲ့ကြီးလက်လံပစ်ခတ်တာကြောင့်ဂျိုင်းနေရာတွေမှာပုံအောင်ခဲ့ရတယ်လို့သူမပြောပါရင်အဲ့တော့ရွာအပြင်မှာထားတဲ့ဟိုဖော်ကားကြီးခပြောတော်လေးဒီမှာကျမတို့ဖော်ကားကြီးကိုဖော်လာကြီးကြီးကိုထွန်ဆက်ကြီးကိုအဲစကားပုတ်ကြီးရွာအပြင်သွားထားအဲ့ဒါကြီးကိုလေသူတို့ကမနေ့တော့မီးတွေရှို့ဒီနေ့ပဲအိမ်ကျမတို့ငတိရောရွာကအိမ်ကြီး600ကျော်ရှိတာကိုမှဟိုအိမ်အလုံးဆုံး5လုံးလောက်ပဲကျန်တော့မှအဲ့တော့မှရွာအပြင်ကွဲနေတဲ့အားဒီပဲကျန်တော့မှကျန်နေတဲ့ဟိုကြားကြနေတဲ့အိမ်လေးမီးမလောင်ဘူးဆိုလို့ရှိရင်လည်းသူတို့ကဟိုမီးကြီးတနက်တွေနဲ့ဟိုပြစ်ပြီးတော့မီးကြီးရှို့အခုတစ်ခါကိုပဲမီးကမငိမ့်နေဘူးမင်းရတော့လည်းအဲ့လိုပဲမီးကြီးပြစ်အဲ့တော့အခုလည်းလက်နဲ့ကြီးတွေနဲ့ပြစ်ချဟာရွာသူရွာသားတွေကလည်းအဲ့လိုရွာအတင်းအဝေးကြီးမှစိုက်တည်တဲ့မှာကျွန်မတို့သွားနေရတာသူတို့ကတော့တက်တက်ကိုကျွန်မတို့ဟိုပြည်သူပြည်သားတွေကိုဆင်းရဲဒုက္ခရောက်အောင်ကိုတက်တက်လုပ်တာကျွန်မတို့ရွာဆိုရင်ကိုတောင်သူကိုပဲလုပ်နေကြတာအာမဒီဟာမလို့ဘူးစစ်ကောင်စီနဲ့ပတ်သက်လို့ဘာမှလည်းသူအညှိုးလည်းမထားဘူးအဲ့အရာတွေကိုကျွန်တော်တို့ရွာကြီးကိုဓာတ်ပြရွာသားကြီးဆင်းရဲအောင်မွေးအောင်ပြည်သူပြည်သားတွေအဲ့လိုမျိုးစစ်ကောင်စီအနေနဲ့အဲ့လိုမျိုးတွေလုပ်တာရုပ်တရက်လက်နက်ကြီးပစ်ခတ်ခံရတာကြောင့်ဒေသခံပြည်သူတွေဟာဘာပစ္စည်းမှမပါတဲ့အတွက်တစ်ပင်အောက်တင်လဲနာနဲ့ရေးနဲ့နီးတဲ့နေရာတွေမှာဖြစ်တယ်လို့နေနေကြရတယ်လို့သိရပါတယ်ငတမျိုးရွာဟာစံပေါ်တဲ့ရွာဖြစ်ပေမဲ့ခုတော့အသက်လူပြီးခဲ့ရလို့နေအိမ်တွေမီးလောင်ဆုံးရှုံးပြီးစားစရာစံတာမပါလာဘူးလို့ဒေသခံအမျိုးသမီးတို့ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေအခုလိုရွာတွေကိုမီးရှို့ပြီးပြည်သူတွေဒုက္ခရောက်အောင်လုပ်နေတာဟာရွယ်ချက်ရှိရှိလှုပ်ဆောင်နေရဖြစ်တဲ့အတွက်ဘယ်နည်းနဲ့မှခွင့်မလွှတ်ဘူးလို့ Histo PDF ရဲ့တင်းနဲ့ပြန်ကြားရေးတာဝန်ခံဘူအာကာပြောပါတယ်သူတို့ကဗျာပြောလို့ရှိရင်တော့ဟိုဘောဒါပြည်သူလူထုကိုသူတို့ကိုပြန်ပြီးတော့တော်လန်နေတဲ့ PDF တွေကိုမထောက်ခံမှုတွေဒါရိတ်ခါဖြတ်တဲ့သဘောပါပဲဖြတ်လေးဖြတ်တဲ့မှာဒါပါတာပဲပေါ့အခုတော့ဘလို့ဖြစ်သွားလဲဆိုရှင်ရှင်လေးဒီပြည်ရာသူတို့တက်ဝင်စီရင်တာကြွယ်ဖို့သူတို့မိသားစုဆောင်ဝင်နေတဲ့ပဲလုံးဝလာမှုဒါဆိုတော့တကယ်တော့အဲ့ဒီဒီပြည်ရာ PDF ကိုတော့မထောက်ခံနိုင်လို့ဘူးကနော်အဲ့ဒါကြောင့်မို့သူတို့ကဒါလုံးဝပြည်သူတို့ရချိုးဖျက်စီပြီးတော့ရာပုံနဲ့ရအောင်လုပ်တာပေါ့ဗျာသူတို့ပုံစံတိုင်းဆိုတော်တော်ပြောင်းလောက်တယ်နော်အဲ့ဒါနေပုံရှုပ်ပြီးတော့အခုမနဲ့ပါတော့နားပြီးထက်ရှုပ်နေသေးတာဆိုတော့အညိုးနဲ့ရှုပ်ရအောင်အကုန်ရှုပ်လောက်တယ်မပါတဲ့အိမ်တော့ခက်ရှားရှားရယ်ဖုန်းကြီးကြောင်းတော့ဘလို့ပဲကြံနေလို့ကျွန်တော်ကြားတယ်ရှိုးတော့များရှိုးတော့များသူတို့ညနားသွားပြီးတော့အခုမနဲ့မိုးလင်းတော့စတော့ပြီးတော့ထိုက်ရှိုးပြန်ရောအဲ့လိုဖြစ်နေတယ်သူကတိုက်ပြီးတော့ရှိုးတာဟိုပေါ့နော်တရင်ရတဲ့အိမ်ရဲ့လို့ရှိုးတာမဟုတ်ဘူးညဖျားနေပြီးတော့အိမ်မှမကြအောင်အကုန်တိုက်ရှိုးတယ်အဲ့ဒီကောင်တွေထွက်သွားပြီးပြီးဆေးဖြစ်လုံးကြုံပြီးဆိုလို့ရှိရင်လည်းပြည်သူတွေနဲ့အတူတူကျွန်တော်တို့ကမီးလင်းပြီးတော့ဒီ PCPC ရာတွေဟိုဒေတာပြူတာကျွန်တော်တို့ရှင်းတာလင်းတာတွေတော့ကျွန်တော်တို့တက်နိုင်လို့ကူညီပြီးတော့လုပ်ပေးမယ်ပြီးသွားလို့ရှိရင်လည်းဒါအော်သူတို့တွေဆောက်ဝင်နေရတဲ့ပေါ့နော်နေနေဒီဆောက်ဖို့အတွက်ကျွန်တော်တို့တက်နိုင်တယ်များကျွန်တော်တို့ရမုံငွေတွေကနေပြီးတော့ဖဲ့ပြီးတော့လှူပေးမယ်ကျွန်တော်တို့ဒါအတူတူကျွန်တော်တို့ကလည်းလှူခံပေးမယ်ကျွန်တော်တို့မှာရှိရတာလေကျွန်တော်တို့လှူပေးမယ်ပေါ့ဒါပြည်သူတွေကလည်းကျွန်တော်တို့ကတသားလေးပဲပေါ့ဗျာ Histo မြို့နယ်ရေလေကျွန်းဒေသလေခုတ်ရွာကိုလည်းအဂုလာ13ရက်နေ့မနက်ပိုင်းနဲ့15ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီတပ်တွေကမီးရှို့ဖျက်ဆီးခဲ့လို့အင်ဂျင်150ထက်မနည်းမီးလောင်ဆုံးရှုံးခဲ့ပြီးအသက်90အရွယ်အဖအိုတယောက်မီးကျဲပါသွားတယ်လို့ဒေသခံတွေဆီကသိရပါတယ်စစ်ကောင်စီတပ်တွေဟာရေလေကျွန်းဒေသနေရင်မင်းရွာနဲ့စင်သေးရွာတွေမှာတဆွဲထားပြီးစစ်ကြောင်းထိုးနေလို့ကြီးရွာ10ရွာလောက်ကဒေသခံပြည်သူ9000ကျော်လောက်ဟာဘေးလွရွာကိုချွတ်ပြေးနေကြရပြီးစံတဲ့ရိတ်ခအမုန်းအကအဖို့အကျဲစီဝါနဲ့ကျမကြီးဆုံရှုံမှုတွေအရေးပေါ်အကူအညီလိုအပ်နေတာလို့သိရပါဗျ။ဘကွေးတိုင်းဒေသကြီးအတွင်းမှာဆက်အာနာတိန်တဲ့ဖေဖော်ဝါရီလရက်နေ့ကနေ
မေလ31ရက်နေ့တိအင်ချေ3,953လုံးကိုစစ်ကောင်စီတပ်တွေကမီးရှို့ဖျက်ဆီးခဲ့ကြပြီးတနင်္ဂနွေနေ့အတိုင်းအတာနဲ့ဆိုရင်အင်ချေပေါင်း11,816လုံးမီးရှို့ဖျက်ဆီးခံခဲ့ရတယ်လို့ဒေသဖော်မြန်မာကဇွန်လ9ရက်နေ့မှာထုတ်ပြန်ကြားပါတယ်ကျွန်မဟာနာပါ ပခုတ်မြိုင်နဲ့ပေါင်မြို့နယ်ကစစ်ကောင်စီရဲ့စစ်ဆေးဂိတ်တွေအပါအဝင်စစ်ကောင်စီတပ်တွေတက်ဆွဲတဲ့နေရာတချို့မှာတိုက်ပွဲတွေဖြစ်ခဲ့ပါတယ်။ညီငယ်ပေးဖို့ထားတာပါရှင်။ဩဂုတ်လ16ရက်နေ့ကမကွေးတိုင်းပခုတ်ကူခရိုင်ကမြိုင်ပေါင်တဲ့ပခုတ်ကူမြို့နယ်တွေကစစ်ကောင်စီတပ်ရဲ့စစ်ဆေးဂိတ်တွေပါဝင်စစ်ကောင်စီတပ်တွေတက်ဆွဲတဲ့နေရာမှာဒေသကာကွယ်ပူးပေါင်းတပ်
ပခုတ်ကူကြီးစကြိုကားလမ်းမပေါ်မှာရှိတဲ့စစ်ကောင်စီရဲ့စစ်ဆေးဂိတ်စခန်းတစ်ခုကိုညီတော်မာမိတ်တပ်ဖွဲ့တွေပူးပေါင်းပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ဝေရောက်တိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်သေဆုံးပြီး3ယောက်ထပ်မင်းဒဏ်ရာရရှိခဲ့တယ်လို့ပခုတ်ကူ PDF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကဒီဝီဗီကိုပြောပါတယ်ကျွန်တော်တို့လက်နက်လက်နက်ကြီးနဲ့လက်ကျစ်တဲ့ကျွန်တော်တို့လက်နက်ငယ်တွေနဲ့လည်းကျွန်တော်တို့ဝေရောက်တိုက်ခိုက်ခဲ့တာပေါ့ဗျ။ဒီစစ်ကောင်စီတပ်သားတွေကအာဆောင်းထက်မနေဆောင်းတည်ပြီးတော့သုံးထက်မနေဒဏ်ရာရတယ်လို့ကျွန်တော်တို့ကတော့လုံးဝစုံစမ်းသိရှိရပါတယ်ကို။မြိုင်မြို့ပေါ်မှာလည်းမနေ့ကမနေ့17နှစ်လောက်ကအနောက်ဖက်နဲ့မြောက်ဖက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မြို့ဝင်စစ်ဆေးဂိတ်နှစ်ခုကိုလက်နက်ကြီးလက်နက်ငယ်ဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီးပေါ့မြို့နယ်မှာမနေ့မနေ့ပိုင်းကစစ်ကောင်စီတပ်သားတွေရှိတဲ့နေရာကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းမင်းညနေ9နာရီလောက်ကနေ9နာရီလောက်အတောအတွင်းမှာတော့မြန်မြို့နယ်တရက်ကံမှာစက်ကောင်စီတက်တဲ့ပြူစောထီးတွေရှိတဲ့နေရာကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်ပစ်ခတ်ခဲ့ပြီးဘင်းရဲစခန်းကိုလည်းညနေ4နာရီမိနစ်50ကနေ9နာရီ55မိနစ်လောက်ထိပစ်ခတ်တိုက်ခတ်ခဲ့ကြောင်းပြောပါတယ်တိုက်ပွဲတွေဖြစ်ပြီးတဲ့နောက်စက်ကောင်စီတပ်ဖက်က9ယောက်လောက်သေဆုံးပြီးတော့9ယောက်လောက်ဒဏ်ရာရရှိခဲ့ကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့တွေဘက်ကတော့ထိခိုက်အကျဆုံးမရှိခဲ့ကြောင်းမြန်ပြည်သူကာကွယ်တပ်ဖွဲ့တရင်တက်တရင်မှုကပြောပါတယ်ကျွန်တော်တို့တက်နိုင်တယ်ကျွန်တော်တို့ဒီမြို့နောက်မှာကပ်ပြီးတော့ကြာတော့ဒီမှန်းနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုလည်းကျွန်တော်တို့နောက်ပိုင်းကြလို့ရှိရင်သူ့ချက်ပြီးတော့လုပ်ဆောင်ပါမှာပါပေါ့ခံကောင်းမြို့နယ်မင်းရွာရဲစခန်းကိုလည်းဒေသကာကွယ်တပ်ဖွဲ့တွေကပြီးခဲ့တဲ့ရက်ပိုင်းကတိုက်ခိုက်ခဲ့လို့မင်းရွာရဲစခန်းကိုစစ်ကောင်စီစစ်ကြောင်းတစ်ခုပူးပေါင်းဖို့ဒီနေ့ဩဂုတ်လ19ရက်နေ့မနေ့ပိုင်းမှာလာနေပြီလို့ရောဒေသကာကွယ်တပ်ဖွဲ့YDF ဗျူဟာမှုကပြောပါတယ်မကွေးတိုင်းအတွင်းကပခုတ်ကူခရိုင်နဲ့ဂံကောခရိုင်တွေမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF စိုးမိုးထိန်းချုပ်နယ်မြေတွေများပြားလာနေလို့အင်အားအလုံးရင်တုံးပြူပြီးတော့ထိုးစစ်ဆင်ကပြန်လဲထိန်းချုပ်ဖို့စစ်ကောင်စီတပ်ဖက်ကစ조사လာတယ်လို့ပဲကြေးရွာတွေကိုမိရှို့ဖျက်ဆီးတာတွေအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာတွေဇက်တိုက်ပြုလုပ်နေတယ်လို့သိရပါတယ်ကျွန်တော်ညီငယ်ပါခင်ဗျာTVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့တင်ဆက်ပေးခဲ့တာပါကျမညီရွာအားလုံးကိုကျေးဇူးတင်ပါတယ်ရှင်